ကချင်ပြည်နယ်ပူတာအုံမြို့နယ်အတွင်းမှာရှိတဲ့လုံဆွတ်စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်တွေနေရပြန်ဖို့မဖြစ်နိုင်သေးတာကြောင့်ပြောင်းရွှေ့အခြေချနေထိုင်နိုင်ရေးအတွက်မြေနေရာတစ်ခုစီစဉ်ပေးစီချင်တယ်လို့စစ်ဘေးရှောင်တွေကပြောဆိုလိုက်ပါတယ်။ပူတာအုံမြို့လုံဆွတ်ရက်ကွက်မှာစစ်ဘေးရှောင်280ကျော်ရှိနေပြီးအများစုကတော့မူလနေရပ်ရင်းကိုပြန်လည်နေထိုင်ဖို့လုံးဝမဖြစ်နိုင်သေးသလိုလက်ရှိနေထိုင်နေတဲ့မြေနေရာမှာလည်းနေရာအခက်အခဲရှိလာနေတဲ့အတွက်မြေနေရာတစ်ခုကိုစီစဉ်ပေးစီချင်တယ်လို့ဆစ်ဆောင်စခန်းတာဝန်ခံဥဖုံထိန်ကပြောပါတယ်။မူလဒေသကိုပြန်ဖို့ဆိုတာတော့ဆင်ပါ။ဘာကြောင့်လဲဆိုတော့တို့ကအဲ့ဒီတို့ရွာကိုသွားမယ်လမ်းကရေချောင်းတလမ်းလေးရှိတယ်။အဲ့တော့ခုနပြောသလိုပေါ့အဲ့ဒီရေလမ်းဆက်လေစိတ်ကတို့စိတ်မှာကျတော့သူကသက်စကန်းတည်ထားတာတိတ်မစားသေးဘူး။ပြီးတော့အဲ့သက်စကန်းကလေအဲဘူးလို့ခေါ်မလဲ။ပြန်ဖြေပေးမယ့်ပုံမပေါ်ဘူးလေနော်ဒါကြောင့်တို့ကအဲ့ဒီဘက်ကိုပြန်ဖို့တော့တိခက်မယ်ထင်တာပဲဒါကြောင့်ကျွန်တော်တို့ကတို့အတွက်ပြန်လည်နေရာချထားရေးလုပ်ဖို့အတွက်ပေါ့နော်တို့မြေတောင်းထားတာရှိတယ်ကချင်နစ်ချင်းခရိယံအဖွဲ့ချုပ် KBC ရုံးချုပ်ကိုဖေဖော်ဝါရီလ6ရက်နေ့ကစစ်ဘေးရှောင်တွေအတွက်မြေနေရာစီစဉ်ပေးရေးပြည်내ဝင်ကြီးချုပ်နဲ့အစိုးရထံကိုတင်ပြပေးဖို့တောင်းဆိုထားတယ်လို့ဆက်ပြောပါတယ်အခုအတီကျွန်တော်တို့ကတော့ဒီ KPC ဆိုက်ရနေအများပိုင်းတလူကြီးတယ်ဆိုတော့ကျွန်တော်တို့ကလည်း KPC ကိုစာတင်ထားတယ်ဟိုကြီးချုပ်အနေနဲ့အဲမြေနေရာပေးဖို့အတွက်တောင်းဖို့ပေါ့နော်အလိုစာတင်ထားတာရှိဟိုဝန်ကြီးချုပ်အနေနဲ့အဲဘယ်လိုပြင်ရတင်တော်မယ်ဆိုတော့ကိုသူအစိုးရနဲ့ဒီကဲမလူကြီးတွေနဲ့နော်အလိုတိုင်ပင်ပြီးရှားဖို့ပေါ့အလိုတော့စစ်စင်ထားတယ်အများပိုင်းတလူစံတပါပဲဆံကဟိုငကိုမူလရွာကြတော့မပြန်ချင်တော့မပြန်ကြီးတော့ဘူးလေနော်ဒါကြောင့်တို့အများပိုင်းတဘောလူတဲ့အနေနဲ့တို့နီးစပ်တဲ့ဒီနေရာအမေပြောရရင်လုံခြုံတဲ့နေရာပေါ့စစ်ဖြစ်တဲ့နေရာပေါ့အဲဒါတို့အကူတိုင်းရွေးပြီးတော့အလိုစားတင်ရတာပဲလုံဆွတ်ဆက်ဆောင်စခန်းကစစ်ဘေးရှောင်တွေကတော့ပူတာအိုခရိုင်အတွင်းကမြို့နယ်၃မြို့နယ်ဖြစ်တဲ့မချမ်းဘောပူတာအိုခေါလံပူမြို့နယ်တို့ကမပြုံးကျေးရွာအင်ခါကားကျေးရွာအဖြီကားကျေးရွာပကန်းရံခေါကနန်ရံကြေးရွာနဲ့နင်းတန်ကောင်ကြေးရွာတို့ကရွာသားတွေဖြစ်ကြပါတယ်။ကျမတို့ကဖို့ဖက်ပြန်မယ်ဆိုရင်နောက်ရောအဲ့လိုမျိုးပဲစစ်ဖြစ်လာမှာကိုကျမတို့ကအမေရန်တွေးမိတယ်။တွေးမိလို့ဒီမှာအဲ့လိုမျိုးခြံတွေပေးတော့ဒီမှာနေတော့အခုအဆင်ပြေတာပေါ့အစိတ်ထဲမှာတော့ပျော်တာပေါ့။အဲ့ဒီမှာအခြံရတော့ပျော်ပါတယ်။ကျမတို့ကခြံအိမ်ပေါ့အိမ်တွေလေတွေပေါ့လေတွေနောက်ပြီးဟိုအမျိုးအစားတောင်မရှိတော့မဖြစ်ဘူးဆိုတော့ဟိုလေတွေထွန်ဖို့နော်ကျဲနွားတွေရောလူတာပေါ့ကျဲနွားဖို့လည်းဟိုဆက်ပေါ့နော်လေထွန်ဆက်တွေအဲ့လိုမျိုးတွေလူချင်တာပေါ့ကျမတို့အမျိုးမဟုတ်တော့ပူပဲတုတ်ခိုက်ရောက်မှလေကျမတို့ကပြန်ဒီတိုင်းခြံပဲပေးလိုက်နေမှာနော်ကျမတို့ပူပဲခက်ခဲမှာဟုတ်တယ်ဒါကြောင့်အဲ့လိုမျိုးပြပြဆုံဆုံပေးလိုက်တော့ပူအဆင်ပြေတာပေါ့ကျမတို့အတွက်အခုကဘာမှလည်းမရှိဘူးဆိုတော့သမင်းတော်မှသူတို့ပေးတဲ့ဟာပဲစားနေရတယ်ဆိုတော့ဒီစခန်းထဲမှာရှိတဲ့စစ်ဘေးရှောင်တွေတဲကတချို့ကတော့2013ခုနှစ်ကလေးကသူတို့ရဲ့နေရက်ကြေးရွာတွေနဲ့အနီးနားတဝိုက်မှာတက်မရုံနဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO KIA တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့စစ်ရေးတင်းမာမှုတွေကြောင့်နေရက်ဆုံးခွာထွက်ပြေးလာကြခြင်းဖြစ်ပါတယ်။တချို့ကတော့2015ခုနှစ်မှာထပ်မံထွက်ပြေးလာခဲ့ကြတာလို့စစ်ဘေးရှောင်တွေကပြောပါတယ်။လုံဆုစစ်ရှောင်စခန်းမှာတော့အိမ်ထောင်စု62စုရှိပြီးလူဦးရေ280ကျော်အနက်ကလေးနဲ့တက်ကြီးရွယ်အိုတွေကတော့အယောက်150နဲ့အထက်ရှိတယ်လို့စခန်းတာဝန်ရှိသူတွေကပြောပါတယ်။ကချင်ပြည်နယ်အတွင်းက2017ခုနှစ်ဇွန်လကစတင်ပြီးတော့ဖြစ်ပွားခဲ့တဲ့တက်မရော်နဲ့ KIO KIA တို့ကြားကတကြောပြန်တိုက်ပွဲတွေကြောင့်ပြည်နယ်အတွင်းသာမကရှမ်းမြောက်ဒေသအထိဒေသခံပြည်သူသသိန်းကျော်ခန့်စစ်ဘေးတိမ်းရှောင်နေကြရပြီးတော့ဒီနေ့ချိန်ထိနေရက်ပြန်ရေးကလည်းမဖြစ်နိုင်သေးတဲ့အခြေအနေမှာရှိနေတာဖြစ်ပါရဲ့ရှင်။